အားလုံးပဲမင်္ဂလာပါ STK very cute ရှာပါကျွန်တော်ဒီဗီဒီယိုမှာလုပ်ပေးမှာကတော့ဒီ beginner line မေးနေကြတယ်ဒီ beginner method နဲ့ C4 နဲ့ဘာကွာလဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာအကူဆုံးအရေးကြီးဆုံးပြောရပေးတော့မှာဖြစ်ပါတယ်ဒီလိုကျွန်တော်ဒီ beginner method ကတော့တနည်းအားဖြင့် LBA method ပေါ့နော် LBA ဆိုတာ layer by layer method ကိုဆိုလိုချင်တာ layer by layer method ဆိုတဲ့သူက cube ရဲ့ဒီ layer တစ်ခုချင်းဆက်တာပေါ့နော်ဥပမာကျွန်တော် scramble လုပ်လိုက်မယ်ဒီတော့ပထမဆင်းရတော့ထုံးစံတိုင်းပဲဒီ cross ကိုအရင်ဆက်တယ်ပေါ့လေပြီးရင်ကျွန်တော်ကဒီလေယာဉ်ကိုရင်ဆက်တယ်ဒီလေယာဉ်ပြီးတော့မှကျွန်တော်ဒီအလဲလေယာဉ်ဆက်တယ်ပေါ့လေပြီးတော့မှကျွန်တော်ကဒီနောက်ဆုံး less layer ကိုဆက်တယ်ပေါ့နော် less layer ဆက်တဲ့အခါမှာဒီက20-30လောက်ပါတယ်ပေါ့နော်ဒီ beginner method မှာကပြီးကျွန်တော်ဒါကတော့နောက်ဆုံး final အဆင့်ပေါ့နော် beginner မှာတော့အဲ့လိုမျိုးဒါမှ layer တစ်ခုချင်းသွားတယ်အဲ့လို layer တစ်ခုချင်းသွားတဲ့အတွက်ကြောင့်မို့လို့ beginner ရဲ့အတွက်ကနားလဲရလဲလွယ်ကူစေသလိုဆက်ရတာလွယ်ကူတယ်ပေါ့နော်တို့ဒီ C4 ဆိုတာကစကားတစ်လုံးကြီးအင်းစီရတော့အဆင့်နေရဲ့နာမည်တွေကိုအတူကောက်ယူထားပါတော့ဟို C4 မှာဆို C ဆိုရင် cross F ဆိုရင် F2L first two layer ပေါ့နော် O ဆိုရင် OLL orientation of less layer ပေါ့နော် PL ဆိုရင်လည်းတော့ permutation of less layer ဆိုပြီးတော့မှအတူကောက်လေးနေလောက်ထားပါတော့အဲ C4 method ဆိုတော့သူကဒီ beginner method ဖြစ်တဲ့ LBA method ရဲ့ advanced version လို့ပြောလို့ရဘာလို့လဲဆိုတော့ beginner method မှာကကျွန်တော်ရှေ့ပြခဲ့တယ်လို့ပဲသူက layer တစ်ခုချင်းဆက်တာအဲ့အောင်မှ C4 ဘယ်လိုလုပ်လိုက်လဲဆိုတော့ layer by layer ကိုမှသူကအဆင့်ခွပလိုက်တာအဲ့လိုမျိုးပဲပေါ့နော်ဥပမာကျွန်တော်ပြောမယ်ဆိုတော့ဒီပထမဆုံးစဆက်တဲ့အဆင့်ကတော့ cross ကတူတူပဲ beginner method မှာလည်း cross ကစဆက်တာပဲဒီ C4 ရဲ့ C အဆင့်ဖြစ်တဲ့ cross ကလည်း cross ပဲဆက်တာပေါ့နော်ဒီအဲ့ဆက်တာတူတူပဲအပေမဲ့ဒီ C4 မှာကတော့ကျွန်တော်ဒီ beginner method လိုမျိုးဒါမျိုးတလျာချင်းမသွားတော့ပဲနဲ့တော့ first two layer ဆိုတဲ့ဒီပထမဆုံး layer နှစ်ခုဒါမျိုး layer နှစ်ခုတော့တပြိုင်တည်းဆက်ပလိုက်တာပေါ့နော်ဥပမာပြရမယ်ဆိုရင်တော့ဒါမျိုးလေးပေါ့ဒါမျိုး layer တပြိုင်တည်းဆက်ပလိုက်တာပေါ့လေပြီးတော့နောက်ဆုံး OLL orientation less layer ကလေတော့ဒီအဝါရောင်ဆက်တဲ့ဟာဥမာကျွန်တော် beginner method ဆိုတော့အစင်းချင်းသွားရဲအဲ့အောင်မှ beginner လို့အစင်းမသွားတော့ဘဲနဲ့အောက်ကတခုတည်းနဲ့အစင်းကြော်ပလိုက်တော့ဗောနော်။မနေ့ပြောရင်ကျွန်တော်ဒီ case ကတော့ကြော်လည်းမရတော့ကျွန်တော်တူးလို့နေပဲသွားရဲဗောနော်။ကျွန်တော်ဒီနောက်ဆုံးအစင်းဖြစ်တဲ့ဒီ PL အစင်းမှာဆိုရင်လေသူကအောက်ကတခုတည်းနဲ့ကြော်လိုက်တယ်ဗော။ beginner method မှာဆိုရင်တော့ဒီညီရဲ့ဟာကိုဘယ်မှာထားပြီးတော့မှဆက်တယ်ဆက်ပြီးတော့မှသူ့ရဲ့နောက်ဆုံး final အစင်းဖြစ်တဲ့ဒီ HD ကိုဆက်တာဗောနော်။ဒါပေမဲ့ C4 ရဲ့ PL အစင်းမှာအဲ့လိုမဆက်ဘူး။ဒါမျိုး case ဆိုရင်သူကတက်တဲ့ algorithm တွေသုံးပလိုက်တာပေါ့နော်အရှိကကျွန်တော်ပြောကြံကြတယ် ORL ဆိုရင် case က59ခုရှိပြီးတော့မှဒီ PL အဆင့်မှာဆို case က22ခုရှိပါတော့အဲ့ဒီမှာ case တစ်ခုချင်းစီအတွက် algorithm တစ်ခုစီရှိရဆိုတော့ဒီ PL အဆင့်ဆိုရင်တော့ algorithm 22ခုရှိမယ် ORL အဆင့်အတွက်ဆိုရင်တော့ algorithm 59ခုပေါ့နော်ဒီ case ဆိုရင်ဒီ case ရဲ့ algorithm တွေသုံးလိုက်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဆက်လို့ပြီးသွားပြီအဲ့တော့ဒီ C4 နဲ့ beginner method နဲ့ကအဓိကဘာကွာလဲဆိုတော့beginner method မှာကတော့ layer by layer တစ်စင်းချင်းသွားပြီးတော့မှ C4 ကြောင့်ဒီ beginner method ကိုကြော်ချလိုက်တဲ့ version ပေါ့နော် Cuba တော်တော်များလေဒီ C4 method ကိုအသုံးများရပေါ့နော်ပြီးတော့ကိုကဒီ beginner method ကိုကျွမ်းကျင်သွားပြီဆိုရင်တော့ဒီ C4 method လေးကိုပြောင်းပြီးတော့ကျင့်ကြည့်တင်တယ်ပေါ့နော်အဲ့ဒါမှကျွန်တော်တို့ဒီဆက်ရတာပို့ပြီးတော့တွားလာမယ်ပို့ပြီးတော့မြင်လာမယ်အဲ့တော့ဒီ C4 နဲ့ပတ်သက်ပြီးတော့နောက်တဲ့ tutorial ကိုလည်းကျွန်တော်တင်ပေးဖို့ရှိရပေါ့နော်အားလုံးကြည့်ပေးလို့ကျေးဇူးတင်ပါတယ်